ခတ်သိမ်းဘဝတိုင်းဘဝတိုင်းကျင့်လို့ငြိမ်းချမ်းကုန်သည်ဖြစ်၍ဒါနသီလတမာတိပညာကျင့်ပွေရာတရား၄ပါးနိဋ္ဌိခန္ဓာတုတ်တံလံတရားတို့ကိုဘဝမချမ်းပွားများကြိုးကုပ်အားထုတ်နိုင်ကြသဖြင့်မိမိတို့လိုလားတောင်းတတဲ့အကောင်းကျိုးချမ်းသာမှန်သမျှဆန္ဒရှိတဲ့အတိုင်းပြည့်ပြည့်စုံစုံစံစားခံစားနိုင်ကြကုန်ပြီးနိဗ္ဗာန်ချမ်းသာကိုရနိုင်ရောက်နိုင်မြတ်မောက်ပြုနိုင်ရာတိကိုဖြစ်ကြပါစေ။အဟံဗန္တိနိဗ္ဗာဏပဋ္ဌယိတဝံတိတရဏိနတဟအထင်ကတမနာကတံဥဘောတထတိလံတမာတိယာမိဒုတိယံပိတတိယံပိအဟံဗန္တိနိဗ္ဗာဏပဋ္ဌယိတဝံတိတရဏိနတဟအထင်ကတမနာကတံဥဘောတထသီလံတမာတိယာမိအရှင်ဖယားဖယားတပည့်တော်ပင်နိဗ္ဗံကိုလိုလားတောင်းတပါ၍တစ်ချိန်နှစ်ချိန်သုံးချိန်မြောက်အောင်တရဏဂုံသုံးပါးနှင့်တကဝံအင်္ဂါ၈ပါးနှင့်ပြည့်စုံသောဥပုတ်သီလတော်မြတ်ကိုကောင်းစွာဆောက်တည်ပါ၏ဣဒံမေပုံညံနိဗ္ဗာနတံပစ္စယံဟောတုတိတရဏိနတဟအထင်ကတမနာကတံဥပန္တထသီလံဓမ္မံတတုကံကတ္တဝါအပမဒီနတံပါတိထာသာသနာတော်နှစ်2563ခုနှစ်ကောသတဂရေ1381ခုနှစ်ဝိဓုဝတ္တန္တမောဥဒုမောတွင်ကာလတော်တရင်လာပြီကျော်25ရက်2019ခုနှစ်ကိုလပိုင်းစက်တင်ဘာလ28ရက်စနေနေ့နေ့လယ်တွင်ရန်ကုန်တိုင်းမော်ဘီမြို့နယ်မော်ဘီမြို့အဝနှောင်းချင်းရွာဓမ္မဒုဒ္ဒဇေတဝန်တော်ရဆေကိနာရာမကျောင်းတိုက်ကြီးအတွင်ဆင်ရင်ကျင်းပတဲ့ဓမ္မသဘင်ညညာအိတ်3ရက်တရားစခန်းနိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းတွေကိုကျင့်လို့ကြံလို့အထောက်လို့ကြတဲ့သူတော်ကောင်းတွေအတွက်ပိဋကသုံးပုံတို့တွင်သုတ်တန္တပိဋကနိကေ9ရပ်တို့တွင်အင်္ဂုတ္တရနိကေအင်္ဂုတ္တရနိကေတတကနိဗ္ဗာန်တပါဠိတော်အထံကထာအာနိတန္တဝေမာလာတဲ့ကိမထိယသုတ်တံစေတနာကရဏိယသုတ်တံစိတ်မညစ်ချင်တော့ပါဘူးတရားတော်အပိုင်း9ပေါ့လေတရားထိုင်တော့အချိန်မှဆိုအပိုင်း9ပေါ့ဟောကြနာကြရအောင်ဒီတရားတော်မြတ်ကြီးကဘုန်းတော်ကြီးမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားအလွန်တန်ဖိုးကြီးအကျိုးကြီးကျေးဇူးများဒါကြောင့်တရားတော်ကိုမဟုတ်သိမီမနာသိမီမှာဘုရားတရားတန်ခါယရဏမြတ်၃ပါးတို့ရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုဥထိတ်မှပန်းစင်ပြီးတော့တရားပိုင်ခြင်းအစစ်ဖြစ်တော်မူသောအစိမ့်နေရသုံးလောကထောထပ်တပ်ပင်ညဘုရားရှင်ခတော်မြတ်ကြီးအားတရားခွန်သူတရားနာသူပရိသတ်အပေါင်းသူတော်ကောင်းတို့ကနမောတန္တအစချီတဲ့မဟာပဏာမဘုရားရှိခိုးကြီးနဲ့၃ချိန်၃ခေါက်ယူသည်လေးမြတ်စွာလက်အုပ်ချီမိုးရှိခိုးလိုက်ကြပါအောင်စို့နမောတန္တဘဂဝါတောအရဟတောတမ္မာတံဗုဒ္ဓံတနမောတန္တဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတံနမောတတ္တဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတံတာတုတာတုတာတုသီလဝတ္တောဘိက္ခဝေသီလတံပန္နတနစေတနာယကရဏီယံအဝိပတိသာရောမေဥပ္ပစ္စတိတိဓမ္မတာဧတံဘိက္ခဝေသီလဝတ္တောသီလတံပန္နတအပတိအဝိပတိသာရောဥပ္ပစ္စတိ
ตีละชีเรตุอะด้วยสิทธิ์ไม่ညစ်တော့อูเด้สิทธิ์ไม่ညစ်ดาตีละชีเรตุอะด้วยสิทธิ์ไม่ညစ်ดาดาท้องษาเมตมะดาเว้เด้ตีละชีตีละปี่สงเนี่ยตุหาสิทธิ์ไม่ညစ်อ่ะบ้านโลอีสิทธิ์ไม่ညစ်อ่ะบ้านโลอีสิทธิ์ไม่ညစ်อ่ะบ้านโลอีเลยสุต้องเสียแล้วไม่รู้อะเปียนอาภิ่นซูยินตีละก็แลไม่ชีตีละก็แลไม่ปี่สงยินเนาะ စိတ်ညစ်တာတွေပေါ်လာမှာပဲအဲ့ဒါကိုစိတ်မညစ်အောင်ခိုးလို့လုပ်မယ်ဒီလိုလုပ်မယ်ဘယ်လိုလုပ်လို့မှမရဘူးတဲ့နံပါတ်1ဒီလားရှိရမယ်ဘယ်အကျုံးကလဲအဝိပတိဒါရထာယစိတ်မညစ်ဖို့ဘာလို့စိတ်မညစ်ရတာလဲစိတ်ဝမ်းမြောက်ဖို့ဘာလို့စိတ်ဝမ်းမြောက်ရတာလဲစိတ်ဝမ်းတာဖို့ဝမ်းမြောက်ဝမ်းတာဖြစ်ဖို့ပဲဝမ်းမြောက်ဝမ်းတာဖြစ်ဖို့ပဲ ตอนนี้วุ่นวายวันตาผิดไปส่วนบายามาโดสิทธิ์เอมาดีเนี่ยมาตะชาตะชาดิเนี่ยไม่ดูรากตะชาตะชาอายุสะดิเนี่ยตะชาตะชาตุติตนาปิฏฐาดาดิเนี่ยไม่ดูรากตะชั่วก็สิทธิ์เยอ่องนอกเยอ่องนอกเยสิทธิ์เยก็ตุติตนาปิฏฐาดอสิทธิ์มาเนี่ยขันษาเจ็ดสุดาโกป่าดาโกตุ่ยอ่ะสิทธิ์ขันษาเจ็ดโดตรุอยู่ดาดิเยอดิเบยเนี่ยอะมายดิ တိတိကြကြပိုင်ပိုင်ခြားခြားအသေးစိတ်လ ీల ာတယ်လို့တပည့်ညွတ်တဲ့ညံတော်ပိုင်ရှင်ဘုရားရှင်ကိုရောမြတ်ကြီးနဲ့တော့ဘယ်တူနိုင်ပါလဲသူတို့သိနိုင်သလောက်သူတို့မြင်နိုင်သလောက်သူတို့မှန်တမ်းပြီးတော့သူတို့လ ీల ာနိုင်သလောက်ပဲလ ీల ာတာမပြောသေးဘူးလို့နေတာပြောလိုက်မှလည်းတူပါတယ်တိရသိက္ခာတမာတိသိက္ခာပညာသိက္ခာလို့ရှိတယ်သိက္ခာဆိုတာကျင့်ရတာ နိဗ္ဗာန်ရောက်ခြင်းနဲ့ဆိုရင်သီလတမာတိပညာကျင့်တရားတို့ရခြင်းနဲ့ဆိုတာသီလတမာတိပညာကျင့်တရားတို့ရခြင်းနဲ့ဘာအားထုတ်ရမှာလဲတမာတိသီလတာအားထုတ်တမာတိတာအားထုတ်ပညာတာအားထုတ်တရားကျင့်နေပါခြင်းရမယ်သီလအကျင့်ကျင့်တမာတိအကျင့်ကျင့်ပညာအကျင့်ကျင့်ဘာလို့သီလကျင့်ရတာတော့ တမာတိရဖို့တမာတိဘာလို့ရအောင်ကျင့်ရတာတော့ပညာရဖို့ပညာဘာလို့ရအောင်ကျင့်ရတာတော့သီလကျင့်ဖို့သီလဘာလို့ကျင့်ရတာတော့ဆိုတမာတိကျင့်ဖို့ဒီသုံးမျိုးပါပဲရိုးရိုးပြောရင်တော့ပညာရခြင်းနဲ့ပုဂ္ဂိုလ်ဟာတမာတိကျင့်ုံမှတပါတခြားနည်းမရှိဘူးတမာတိရခြင်းနဲ့ပုဂ္ဂိုလ်ဟာသီလကျင့်ုံမှတပါတခြားနည်းမရှိဘူး အဲ့ဒါကိုမှထပ်ပြီးတစ်ခုစီပြန်ပြောရင်တိလာကျင့်ရင်လည်ပညာဖြစ်တယ်တမာတိဖြစ်တယ်တမာတိကျင့်ရင်လည်ပညာဖြစ်တယ်ပညာညာရခြင်းတဲ့ပုဂ္ဂိုလ်ဟာတဲ့တိလာကျင့်ရမယ်တမာတိဖြစ်ပြီးပညာဖြစ်မှာပညာရရခြင်းတဲ့ပုဂ္ဂိုလ်ဟာတမာတိကျင့်ရမယ်တမာတိတွေအကောင်းလာတယ်ပညာတိလာလည်းလုံလာတယ် ပညာရခြင်းတဲ့ပုဂ္ဂိုလ်ဟာတိလချင်းရတယ်လို့ပညာရခြင်းတဲ့ပုဂ္ဂိုလ်ဟာတမာတိချင်းရတယ်လို့ပညာရခြင်းတဲ့ပုဂ္ဂိုလ်ကနောက်တနည်းကပညာချင်းနေရတယ်ပညာကလည်းပညာကိုဖြစ်စေတယ်တမာတိကလည်းပညာကိုဖြစ်စေတယ်တိလကလည်းပညာကိုဖြစ်စေတယ်လို့နားမလည်ရင်လည်းနေုံမှတ်ထားအောင်ဒါလေးမှတ်ထားအောင် ဒါလေးကြားဖြတ်ပြီးပြောထားတာအကြောင်းရှိလို့ပေါ့တိလဘာလို့ဖို့ကျင့်တမာတိရှိဖို့တမာတိဘာလို့ဖို့ကျင့်ပညာရှိဖို့ပညာဘာလို့ဖို့ကျင့်ဒီတိလတမာတိပညာတွေကျင့်ဖို့ပဲအဲ့ဒါကိုမှထပ်ပြီးတော့ပြောရင်တိလကိုကြိုပြီးတော့ကျင့်ထားရင်ပညာဖြစ်တယ်တမာတိလည်းဖြစ်တယ်ပညာလည်းဖြစ်တယ်တမာတိကိုကျင့်လို့ရှိရင် တိလတွေကလည်းပြည့်စုံလာတဲ့အပြင်ပညာဖြစ်တယ်ပညာကိုချက်ချင်းကျင့်ရင်ပညာထက်တိုးတယ်နားမလည်လဲနေမှတ်ယုံမှတ်ထားလိုက်အောင်ပေါ့အခုဝမ်းမြောက်ဝမ်းသာဖြစ်တဲ့ပီတိပြောနေ
တကယ်တော့ဝမ်းမြောက်ဝမ်းသာဖြစ်ရင်တဲ့မဖြစ်တဲ့နဲ့စိတ်မျိုးတွေမဖြစ်တော့ဘူးဟုတ်တယ်နော်အဲ့ဒါပြောတာနော်မဖြစ်တဲ့နဲ့စိတ်မျိုးတွေမဖြစ်တော့ဘူးတဲ့ဝမ်းမြောက်ဝမ်းသာပါမောက်စပီတိဖြစ်တယ်ဆိုတာဒီလုတ်တင်နာလုတ်ခဲလို့မလုတ်တင်နာမလုတ်လို့ပါမောက်စပီတိဖြစ်တယ်ဒါရှင်းသွားတယ်ဝမ်းမြောက်ဝမ်းသာဖြစ်တယ်အဲ့ဒီဝမ်းမြောက်ဝမ်းသာဖြစ်နေတဲ့အခါမှ
တ်၅မျိုးမဖြစ်တော့ဘူးစိတ်၅မျိုးမဖြစ်တော့ဘာ၄လဲကာမုပ္ပတံဟိတံဒုက္ခဒေါမနတံကာမုပ္ပတံဟိတံဒုက္ခဒေါမနတံကာမဂုဏ်နဲ့ဆက်ပြီးတော့စိတ်ဆင်းရဲရတယ်ဆိုတာလေအဲ့ဒီစိတ်ဓာတ်မျိုးလည်းမဖြစ်တော့ဘူးတဲ့ကာမဂုဏ်နဲ့ဆက်ပြီးတော့ပျော်လိုက်တာဆိုတာလေရှိတော့ဘူးတဲ့အကုသလံဒုက္ခဒေါမနတံအကုသို့အကြောင်းပြုပြီးတော့လေပဲစိတ်ညစ်တယ်ဆိုတော့စိတ်ဆင်းရဲလိုက်တာဆိုတာလေဖြစ်တော့ဘူးတဲ့အကုသလံဒုက္ခဒေါမနတံအကုသို့လောက်ရပြီးတော့ပျော်လိုက်တာဆိုတာမျိုးလေဖြစ်တော့ဘူးတဲ့တော့ဒါလေးတွေကိုတစ်ခုစီပြန်ကြည့်လိုက်ရင်ရှိတာ6မျိုးရှိတာပေါ့ကွယ်3မျိုးကို2မျိုးမြောက်တာပေါ့ကာမဂုဏ်နဲ့ဆက်ပြီးတော့စိတ်ဆင်းရဲကိုဆင်းရဲစိတ်ဆင်းရဲဖြစ်တာရဲ့ကာမဂုဏ်နဲ့စိတ်ပြီးတော့ကိုချမ်းသာစိတ်ချမ်းသာဖြစ်တာရဲ့ကုသိုလ်အကြောင်းအကုသိုလ်အကြောင်းပြုပြီးတော့ကိုဆင်းရဲစိတ်ဆင်းရဲဖြစ်တာရဲ့အကုသိုလ်အကြောင်းပြုပြီးတော့ကိုချမ်းသာစိတ်ချမ်းသာပျော်နေတာရဲ့ကုသိုလ်နဲ့ဆက်ပြီးတော့ကိုဆင်းရဲစိတ်ဆင်းရဲဖြစ်တာရဲ့ကုသိုလ်နဲ့ဆက်ပြီးတော့ကိုချမ်းသာစိတ်ချမ်းသာဖြစ်တာရဲ့ဘယ်နှမျိုး6မျိုးနော်နောက်ဘက်တစ်ကပါကာမဂုဏ်နဲ့ဆက်ပြီးတော့စိတ်ဆင်းရဲဖြစ်တာရဲ့စိတ်ချမ်းသာဖြစ်တာအကုသိုလ်နဲ့ဆက်ပြီးတော့စိတ်ဆင်းရဲဖြစ်တာရဲ့ပျော်တယ်ဆိုတော့စိတ်ချမ်းသာဖြစ်တာကုသိုလ်နဲ့ဆက်ပြီးတော့စိတ်ဆင်းရဲဖြစ်တာရဲ့စိတ်ချမ်းသာဖြစ်တာအဲ့ဒီ6မျိုးမှာမဖြစ်တဲ့5မျိုးကဘယ်ဟာမဖြစ်တဲ့5မျိုးကတွေ့ရတာခက်ပါတယ်ကွယ်ဖြစ်တဲ့2မျိုးကဘယ်ဟာတော့ကုသိုလ်ကိုအကြောင်းပြုပြီးတော့ဘာဖြစ်နေရပါဒုက္ခဒေါမနတာဖြစ်နေရမှာလူလဲချမ်းသာစိတ်လဲချမ်းသာနေရမယ်ဟုတ်လားဘယ်နှမျိုးအလုံးဆိုရင်ဘယ်နှမျိုးတို့6မျိုးတည်းမှာတနေ့တနေ့ဘယ်ဟာဖြစ်တာများ哦5မျိုးဖြစ်တာမဖြစ်ရမယ့်ဟာကြတော့ဖြစ်ပြီးတော့ဖြစ်ရမယ့်ဟာကြတော့ဖြစ်ဘူးတောတာဘာမပါသေးပါဘူးเนาะတက္ကထာကအနာဂံယဟန္တာဩဘဦးငါမေးတာဟုတ်ကဗျောင်းမြာမေးရမယဟန္တာပါဗလားမပါသေးဘူးဆိုမှအနာဂံအခုကျွန်တော်မောတာသောတပန်မပါသေးဘူးဆိုမပါသေးဘူးဆိုတော့သူတို့ယဟန္တာပဲဖြစ်နေသလိုလုံးလူကနေရတာပျော်လားစိတ်ညစ်လားဟမ်ပျော်လားစိတ်ညစ်လားမောင်မောင်ပြောလားစိတ်ညစ်လားအိမ်မှာနေတော့ကတော့အော်စိတ်ညစ်တယ်အခုကြောင်းရောက်တော့အစကြောင်းမှတစ်တလုံးနေနိုင်မလားမတော်ဝက်စီဟဲဟဲတဲ့သူဖျားကြည်ညိုတာအဲ့ဒါဟာဘလို့အန်အော်လောက်အောင်ကြည်ညိုစရာကောင်းမှန်းကိုမတည်ဘူးဟိဒီလိုသာဟောမပြရင်တို့ဘယ်လိုလုပ်သိမှာတော့ဟုတ်လားကုသိုလ်နဲ့ပြောတာနဲ့အကုသိုလ်နဲ့ပြောတာနဲ့ဒူးသလိုလို့မတူသလိုလို့ရှင်းသုံးမျိုးခဏထားလိုက်နောက်သုံးမျိုးဖြစ်လာတဲ့6မျိုးစိတ်ဆင်းရဲဖြစ်တဲ့စိတ်ဆင်းရဲဖြစ်တာရဲ့စိတ်ချမ်းသာဖြစ်တာရဲ့နှစ်ခုခွဲလိုက်ရင်လူတွေကဘယ်ဟာကြိုက်စိတ်ချမ်းသာဖြစ်တာကိုကြိုက်တယ်
ကိုယ်တော်နဲ့ဆက်ပြီးစိတ်ချမ်းသာဖြစ်အောင်လုပ်ကြဟေးတဲ့အခုတို့အကြောင်းပြုပြီးတော့စိတ်ချမ်းသာနဲ့ပြောမနေနဲ့တဲ့တကယ်ပီတိဖြစ်တဲ့အခါမှာတကယ်ပီတိဖြစ်တဲ့အခါမှာပြောတော့မနော်တကယ်ပီတိဖြစ်တဲ့အခါမှာစိတ်ဆင်းရဲကိုဆင်းရဲကြောင့်ပီတိဖြစ်တယ်ဆိုတာမရှိသလိုပီတိဖြစ်နေတဲ့အချိန်မှလည်းစိတ်ဆင်းရဲကိုဆင်းရဲမရှိဘူး ဒါပေမဲ့ပီတိဖြစ်တဲ့အခါပီတိဖြစ်တဲ့အခါကြတော့ဒုက္ခသောမနတ္တလို့ခေါ်တဲ့စိတ်ချမ်းသာကိုချမ်းသာကိုချမ်းသာစိတ်ချမ်းသာဟုတ်ပြီပီတိဖြစ်တဲ့အခါဒီဒုက္ခသောမနတ္တစိတ်ချမ်းသာတယ်ဆိုတော့လေပဲကာမဂုဏ်နဲ့ဆက်ပြီးတော့မှပီတိဖြစ်တယ်ဆိုတာထုံးစံမရှိဘူးဟေ ထုံးစံမရှိဘူးဟေကုသိုလ်ကိုအကြောင်းပြုပြီးတော့ပီတိဖြစ်တယ်ဆိုတာထုံးစံမရှိဘူးဟေရှုပ်သွားလားတကယ်ပီတိအစ်စ်ကိုပြောတာတန်သမီးတွေလုံသမျှကြည်နဲ့နေတဲ့သူဟာတကယ်ပီတိအစ်စ်လားပီတိလို့ထင်ရတာဒီဟာပီတိလို့ထင်ရတာတွေဟာ၃မျိုး ကာမဂုဏ်ကြုံရဆုံရတဲ့အာယုန်တွေနဲ့ကြုံချင်းဆုံချင်တာနဲ့တွေ့ပြီးတော့ပီတိဖြစ်တယ်လို့လည်းပြောနေတာမျိုးအကုသို့အကြောင်းပြုပြီးတော့ဒုက္ခသောမနတ္တနဲ့ဟေ့ပီတိဖြစ်တယ်လို့လည်းပြောနေတာမျိုးကုသို့အကြောင်းပြုပြီးတော့ပီတိဖြစ်နေတာမျိုး၃မျိုးဟာတို့တွေဘယ်ဟာကိုပဲအဓိကရအောင်လုပ်ပါလေ မကောင်းမှုဆောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားဆိုတာဒါပဲတိလားကျင့်တမာတိကျင့်ပညာကျင့်ဆိုတာလေဒါပဲလုံးတင်နာကိုလုံမလုံးတင်နာကိုမလုံးနဲ့ဆိုတာလေဒါပဲသို့ပါတော့လေပဲကိုပီတိတောင်မှပြောနေရတာကိုပဲပီတိထင်းနေတာရီးနေရရင်ပီတိထင်းနေတာဟာဟာဟာနဲ့ဟာတာဖြစ်နေရင်ကိုပီတိဖြစ်နေထင်းနေတာ တို့ဘုရားရှင်ကိုရောမြတ်ကြီးရဲ့ညံတော်တို့ဘုရားရှင်ကိုရောမြတ်ကြီးရဲ့တတ္တဝါတွေပေါ်ထားတဲ့မေတ္တာကရုဏာတွေဟာအလောက်ထိအားကြီးတယ်ကွယ်အလောက်ထိကိုပြောပြပေးတယ်ကွယ်သူရာမေရာယမေဇပမာဒဌာနရှိတယ်နော်သူရာမေရာယမေဇပမာဒဌာနသူရာသေးကြီး အရက်ပေါ့မေရယဘီယာတို့ဝိုင်းတို့ပေါ့ဘိမင်းကဆိုလောစာအရက်တွေပေါ့မေဇပမာဒမေဇပမာဒသူရာရဲ့မေရယရဲ့မေဇမေဇကြတော့အဲ့ဒီခုနပြောတဲ့ဘိမ်းပြူတို့ဘာတို့အကုန်ပါတာပေါ့သူရာကအရက်သေးကြီး မေရယကြတော့ဝိုင်းတို့ပါတို့ပေါ့မေဇကြတော့ဘိမ်ဖြူတို့ဘိမ်မဲတို့ဆေးပြတို့ပေါ့ပမာဒဌာနကြတော့တကယ်ရှင်းပါးသီလကိုစောင့်တဲ့ပုဂ္ဂိုလ်များတကယ်ငါးပန်းသီလကိုစောင့်တဲ့ပုဂ္ဂိုလ်များသီလကိုတန်ဖိုးထားပြီးစောင့်ပြီးဆိုရင်တဲ့ဥပုံတွေသီလစောင့်ရတဲ့အဖိုးအဖွားတွေတဲ့ ညောက်ကြလေးတောက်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 နဲ့သွားတဲ့အရွယ်ဆိုတော့ဒုံငယ်တုန်းကတော့ဟိုမြင်းစီးတာရှိတယ်လေခက်ခွေးခွေးလေးနဲ့လေအဲ့လိုမြင်းစီးတဲ့ခါမှာကလေးကမလုတ်တိုက်ရင်အဖွားကဘာလုပ်ပေးလဲမြင်းကိုလှုပ်ပေးတယ်ဒါမှမဟုတ်ရင်နီတာရဲကလေးလေးအယိုးသုံးလေးငါးလားခြောက်လားကလေးပကတိလွှဲတယ်ပကတိတိုင်းဆိုကလေးကမအိပ်ဘူးလေပကတိလေးဘာလုပ်ပေးရလွှဲပြီးလှုပ်ပေးရတယ် တကယ်ငါးပါးသီလစောင့်တဲ့အခါမှာသုရမေရာယမေဇပမာဒဌာနသိက္ခာပုတ်တကယ်ရှစ်ပါးသီလစောင့်တဲ့အခါမှာသုရမေရာယမေဇပမာဒဌာနသိက္ခာပုတ်ကလေးမချော်ပါနဲ့တဲ့ပခက်မလွဲပါနဲ့တဲ့
ဇေဌာမယောင်းမာနေတယ်ပမာဒဌာနဖယတရားတန်ငါကိုမေးစီတဲ့အလုပ်ပါတဲ့ပခက်လွဲတဲ့အခါမှာဖယတရားတန်ငါကိုသတိရတာလားကလေးသတိရတာလားပခက်သတိရတာဘယ်စိတ်ရောက်နေတော့ ਨੇ ဥပုံနဲ့ဆိုင်ပိတ်ကြတယ်ပိတ်ကြတယ်မန်လေးမျိုးသူမျိုးသားတွေခုတိဥပုံနဲ့ဈေးဆိုင်ပိတ်ကြတယ်ဆိုတာဥပုံစောင့်မှု ဥပုံဆောင်တဲ့အခါမှာဈေးထယောင်းနာမျိုးမလုပ်ပါနဲ့တဲ့ပမာဒဌာနဖယတရားတန်ခါကုသိုလ်တွေကိုမေ့လျော့ကြောင်းအလုပ်တွေဖြစ်နေလို့ပါတဲ့ဟုတ်လားဘယ်ဟာကလုတ်တင်တာလဲဘယ်ဟာကမလုတ်တင်တာလဲလုတ်တင်တာကိုလုတ်မလုတ်တင်တာကိုမလုတ်နဲ့ဆိုလုတ်တင်တာကကာယကံနဲ့လုတ်တင်တာရှိတယ်မလုတ်တင်တာကကာယကံနဲ့မလုတ်တင်တာရှိတယ် ကလေးပခက်လွဲတော့ဒီတိုင်းမဲ့လက်ကလှုပ်မှလားတချင်းလေးပါဆိုမှလားဒီပေါ်မြေကကိုချိုမချော့ကိုချော့မှတိတ်တာအိတ်တာလေမလှုပ်ပါနဲ့တဲ့ကာယကံမလှုပ်တင်တာတွေလည်းရှိတယ်ဝစီကံမလှုပ်တင်တာမပြောတင်တာတွေလည်းရှိတယ်မနောကံမကြံတင်တာတွေလည်းရှိတယ်တဲ့ တကယ်ပီတိဖြစ်เสียတကယ်ပီတိဖြစ်เสียကြတော့ကုသိုလ်နဲ့ဆက်ပြီးပီတိဖြစ်ငါတို့ဥပုံဥပုံစောင့်နှုံးကမြည်သွားသူကစားတာပဲမြည်သွားသူနေတာကိုမြင်ငွင်ရှိတာပဲဒါပေမဲ့မြည်ထက်သီလကိုပိုတန်ဖို့ထားတယ်ဟိဟုတ်ပြောရတာအားနာတာဟမ်မြင်းငိုနေမှာတော့မချော့ပဲနေနိုင်လားအေးမနေနိုင်လို့ဖယ်သွားတာ ဘုန်းကြီးကျောင်းသွားဥပုသ်ဆောင်လာဟာဘုန်းကြီးကျောင်းမှာမြည်ရှိသေးလားမရှိတော့ဘူးမြည်ကိုမချော့ပဲမနေနိုင်လို့ဘယ်သွားတာဘုန်းကြီးကျောင်းသွားတာဘုန်းကြီးကျောင်းမှာမြည်နဲ့တွေ့သေးလားမတွေ့တော့ဘူးမြည်နဲ့မတွေ့တော့ကိုရင်နေတဲ့ကိုရင်အဲ့ဒါဘာလို့မလို့တော့ဆိုသွားပြန်ရောမစ္စပမာဒဌာနဖြစ်ရောပမာဒဌာနဖြစ်ရော ကိုယ်နဲ့မလုတ်တင်တာရှိတယ်လို့နှုတ်နဲ့မပြောမဆိုတင်တာရှိတယ်လို့စိတ်နဲ့မတွေးမကြံတင်တာလေရှိတကွယ်အေးမဝဟုတ်လားမောင်ထုတ်မင်းလူတွေလက်ကြည့်လားအေးမဝဟုတ်လားဟမ်ဝါလားဝါမှာပေါ့ဆန်နိုင်မထိုးခင်ကလေးအဲ့ဒါနှစ်နာရီနီးမှနိုးတဲ့ကောင်းနေ ကိုတယောက်သေးအတွက်လည်မလုတ်တဲ့အလုပ်ရှိတဲ့တယ်ပဝန်းကျင်အတွက်လည်မလုတ်တဲ့အလုပ်ရှိတကွယ်ဟုတ်လားပြန်ပြောမယ်နော်ကိုတယောက်သေးအတွက်လည်မလုတ်တဲ့အလုပ်ရှိတကွယ်အများအတွက်လည်မလုတ်တဲ့အလုပ် ရှိတယ်ကိုယ်အတွက်တိလာကျိုးမဲ့အလုံမျိုးရှိသလိုမလုတ်တဲ့နဲ့အလုံရှိသလိုအများအတွက်လေပဲသူများအနောက်ဆက်ဖြစ်မဲ့အလုံမျိုးမလုတ်တဲ့နာမရှိဘူးလားရှိလားတို့ရမျိုးရတော့မပြောလိုပါဘူးကိုယ်တို့တရားပွဲတွေတော့ဟရင်ဘာမှမသိဘူးတရားလုံးနန်းကြီးအောင်အသက်ချက်ဆက်ကဖွင့်ထား ဖယားလက်ထက်ကဖယားတရားပွဲကြွတော့ငါအတန်ချက်ဆက်ပါလားဟောအပေါ်မှမပေါ်သေးဘူးဘသူကဘလို့ထွင်လိုက်တယ်မသိဘူးတရားပွဲကမစအားသေးဘူးမနဲ့ကလေးကအလူခံတဲ့လူကအော်ပြီဒုညာလီတရားခေါ်လို့ရှိရင်ဒီတရားပရိသတ်နာယုံလောက်ဒီစပီကာခေါ်လာဘောက်စ်ခေါ်လာပါခေါ်လာအဲ့လောက်ပဲဖွင့်ခိုင်းနေအော်လန်ကြီးတွေတော့မဖွင့်ခိုင်းဘူး တခါဖြစ်ဘူးတယ်ရွာသွားဟောရွာအော်လန်ကြီးနဲ့ဟီမကြီးပြီမတင်တက်ချီပြီးတော့ဖွင့်ကိုယ်လည်းအားရပါမသိဘူးလေဟောတာနောက်နေ့မနေ့တောင်မဆောင်ဘူးညောင်းငါဟောတဲ့အတန်ကျယ်လွန်းလို့ဆိုပြီးတော့အနာကရောဂါတွေသေးရောတို့ကြောင့်သေးတာလားအတန်ချက်ဆက်ဆရာကြောင့်သေးတာလားဟမ်
ยังตีได้ละอาจารย์เชื่อเสียยังตีได้ละโอ้อาจารย์เชื่อเสียทุกยังตีได้ละอาจารย์เชื่อเสียยังตีได้ละสู้ยี่กี่เดียนี่เป็นสู้สุดเลยก็โอ้ล้นลุล่ะกูเล่าเดิมกูเอาหุ่นที่นี่จะได้รับเจ้าเสียกองหนูฮึ่มกูด้วยมันเล่าเดินหาชีดเลยปังวันจีนด้วยเลยมันเล่าเดินเนี่ยเล่าชีดกูกูด้วยมันเบี้ยวเดินหาชีดเลยปังวันจีนด้วยเลยมันเบี้ยวเดินหาชีดกูกูด้วยมันด้วยมันจีนเดินหาดีชีดเลยปังวันจีนด้วยเลยมาดูยิ่งมาเจียนที่นาฬิชีตะกวยอันตลอดมาน้ำมาเลยเนาะตีน้ำปลุกยี่สงยาบาลีมาเลยยันนี่จะมาสาบไปเอาทายอยู่เนี่ยตีน้ำยาเอาไม่ได้ละแต่แกตีน้ำยี่สงเนี่ยตีน้ำชีละเดี๋ยวส่วนตีน้ำจีเนี่ยสุดาดีตมาดีเนี่ยปายาเดปีนยาเลยปายาเดคือเวจีสังพี่นี่จะลุรีเย่โลกมาพินิจาต้องมีวัตถุอายุกรรมกงนี้เนี่ยเสบีพินิจาเนี่ยกูดูกูจังผิวบีพินิจาเนี่ยกูดูกูจังผิวบีรอพินิจาเนี่ยไอ้ที่ต้องมีมันนั่งสาบว่าอะไรเช่ามีไอ้ที่เช่ามีมันงามมีว่ามาพิจารณาเลยงามมีว่ามาพิจารณาเลยสูจิเลยตีดีชาติเปลี่ยนเส้นนะมีเนี่ยน้องมีสิ่งเลยมีเนี่ยน้องสายเปลี่ยนแล้วไอ้ที่ชาวมิวงามิวมาพิจารณาคำว่างามิวก็จีไรดอปัทมาดมิวก็สิ่งเสียราบเอพีพีสิ่งเช่นนาราบเอพีพีกามกงโกอายุผิววิพิจามิวมาพิจารณาเลยกูเด็กเดียร์อาทุกชิ้นเนื้อดูบิโอระแต่ปีดีพีผู้เป็นสิ่งเดียร์เนาะปีดีพีผู้เป็นสิ่งเดียร์กามกงอายุอเซนอันนั้นอันนั้นอยาดาอัตุเอทีทาริกูอายุผิวบิโรกามกุณเนี่ยเสพบีรออายุบีบีมาพิจิตรมูเร่สิ่งนี้ด่าเลยมาพิจิตรมูเปียวร่าเลยมาพิจิตรมูมีมีรูดุยนี่ร่างกามกุณเนี่ยเสพเสพกุดุนเนี่ยเสพเสพอักุดุนเนี่ยเสพเสพสิ่งนี้ด่ามาพิจิตรมูเปียวร่ารอพิจิตรเนี่ยลูกสิ่งที่มาสวยดีสินี่เลยมั้งมูลงานมูชอบเปียวร่ายินเปียวมูลงานมูชอบเปียวร่ายินเปียวสวยกามกุณเนสเสบีดอกกุดุพิภูลนเนรวาบีกามกุณเนสเสบีดอกพิโอรายโอสิเซรายโอมาพิจเดนบุอากุดุจอมพิวบีดอกเลสิเซรายโอพิโอรายโอมาพิจเดนบุดังนี้กามกุณโอเลกยูมาใส่ยาบุแม่แม่มามามาชี้ยาบุอากุดุโอเลกยูมาใส่ยาบุแม่แม่มามาไม่ใช่อาบุษโอบาลีไปสิกุนสิระกูดูลีไปสิกุนสิเลยกูดูกูไปจังผิวบีกูดูกูไปจังผิวบีกูดูกูจังผิวได้หรอมากูดูกูจังผิวบีทุกข์ดรามนาตาพิเดตุสิเดตกวยอันยออันยอลูรีบารีลูบูเรโมลาลูบูเรโมลาสงองยองลูดาลาลูดานีลูเจนาลาบลูลูเจนาตั้งอะไรไอ้มาเวสงกัดเชนาลาอัลลูอีตยอหลงไปจุ้ยเจนาลาฮะอัลลูอีลูบิดกูดูอัลลูอีลูเรขามาโอ้ตยอหลงเบี้ยวเขยผมมาลุยรออกงลงไปสามันนั่นไม่เย่บีดีนั่นไม่เย่ไปกันเลยกูว่าปุ๊บเบี้ยวได้ยอดตองพี่ฮะสาบเบี้ยวได้อู้รู้ดอบรู้อู้รู้ดอบรู้ให้ตู้มาเทนเนี่ยตู้ลูร้องงามมาไปผู้ฮงลาน้าวเด็กเอ็นจอน้าวเด็กเอ็นน้าวเด็กเอ็นน้าวเด็กเอ็นน้าวจ้าเราตู้ลูร้องอ่ะพี่บีแม่กูมดอาวุลีคนนี้มาสกามยาทาระพลังเจ้าเสียกาวไล่ดงกูดูกูอายุผิวเลยทิ้งผิวกูพี่นี่ไรจ้าระทุกข์ดมนาดาริพี่นี่ระกูดูมาดังมาสิ่งเสียกูเสียพิบาร์เลยส่วนยังกูสิจีเปลี่ยนจีรังกวย
Kudalan kudogo ami piubi kudogo jam piubi lo tuhat domna tapi ame edi jama pidi pide dekwe kudogo jam piuma bahsi dale pidi pide de kama gongo jam piu kama gong ayongo jam piubi lo piora ame pide me pidi me pide pule agudo jam piubi kujai de agudo loya lo piora ame si me pidi me pide pule. Oh, ni masa kasih barai. Satau bibi laya, tau sah bibi laya. Mana mew? Satau daya, tau sah daya. Dula mana dula? Ibe dula mana usia nak biang biangku? Sabi tau bila sura? Penasaran ni lezat, ni lezat dia orang dia orang mirali. He sabi tau bila? Huma jadu belum mila. Tau bi? Baru tau bi sabi la. Enak berkuah dua hari. Enak bidip sih ni dah lah. Tahu ya soal dah hab bidip sih ni dah lah. Kau ku pion ni dah lah. Kau ni pion aja. Tiang cina ni pion me. Bidip sih pu. BDP on lopu so yin sa da ga lou de na lou de ma lou de na ma lou phu saik me nyet do phu vipari dara ma phit do phu bo naw do myo bong naw ji mya so bya ho tha da shi de BDP pho so yin ne de lo lou ba kwe de lo jit ma kwe de buddha naw tri bwa ba a the saik ma ho do phu a jan myin bahu tu da ba Buddha Nodari Bhava, Dhamma Nodari Bhava, Tanga Nodari Bhava, Tila Nodari Bhava, Saga Nodari Bhava, Devata Nodari Bhava, Ubadama Nodari Bhava, Nodari Chaupa, Tithe, Khunapa. And I'm here to be deep here for it. But I'm here to be deep here for it. Buddha Nodari Bhava, Sogare, Jabu Bhava, Buddha Nodari, Buddha Nodari Sura, Buddhari Yama, Mereka hebat lah. Pada nuduri sura baru dari ama. Payah dari ama itu apa? Payah nak guna tela. Hah? Payah nak guna tela. Ngah payah nak mati re jauh ni piola cina ha diluri mati bumi aro. Ngazon. Mioda. Dia sekarang doa pun lah saya dia sekarang. Pertama jadi dunia jadi dia jadi sah dia pun pun lah rapori. Kau mahu pi dan jawab apa ni? Tengah mai dia awi, kudi mesi dan tu mesi bol. Ngatu togo he togo. Tadi dia jangan kau bare. Piora he tu engah payali meligo sui cahbu. Mengelah ua yare payali. Pelau si marung tapi bokoi alonso. Mereka itu suci bola lagi do, suci melua, tersen nang mire. Aido ngapale disko pogazali. Helang misa mau nih mati cale ma biar, mereka ma suci mesuro, suci cia malah disko cia malah, panca ma, suci cia malah disko cia malah, panca mle. Ibu bisa kah biar apa bahasa no? Aida kemana ya bahbiore awamile, ku nane sesat jahre. Suasih ciamala desko ciamala asuro. Ku naga jaro suasih bahbiro, payah desko ciai, ngabemnya nane payah cia marume. Hula. Tidak terlalu melalui bunga madeji jire. Kau nak jaro suasih bambiro de. Payah aku disko cai ngah bemian ane payah cia marone. Hola, payah ane de la. Hey disko le suwe dega suwe le. Oh, ada payah ane yang pide hamari. Taru kogere, taru kogere he.
ဟုတ်လားဖះဆုံးတော့ကပ်ဘူးလားကပ်ဘူးတယ်နော်ဟင်အပြည့်လားကိုကငါးခွက်စားရင်ဖះငါးခွက်လုံးကပ်လားတစ်ခွက်သေးလားကိုကကိုအတိဆုံးမှာဖះစရာကျင်းလို့တယ်ဘာဆိုင်နော်အောက်မှာပဲစပွဲလေးနဲ့ကတ်တော့ဘာဖြစ်တုံးကရန်ဖြစ်เสียရှာလို့ကိုယ်ဘယ်သူနဲ့မှသွားဖြစ်နေတယ်။အော်ဖခင်နဲ့မှသွားဖြစ်တယ်။သီချံစဉ်းစားပါဗုဒ္ဓနုတ္တိဘလို့များပွားကြမှာတော့ဗုဒ္ဓနုတ္တိပွားမယ်ဆိုရင်ဖခင်တတိယတယ်။ကိုယ်နဲ့တဲ့တဲ့သူရဲ့မတဲ့တဲ့သူရဲ့ဘုဒ္ဓတတိယတာများ။ဒီပေါ်သူတို့ပုံကတော့မတဲ့တဲ့သူတတိယမှာပါမကြည်မနှက်ဖြစ်လေးဒင်းကြောင့်မကြည်မနှက်ဖြစ်လေးဒင်းကြောင့်ငါတို့လင်မယားတဲ့နေတာသူဖယားကိုများမတဲ့လို့သတိရသလားရှိတော့ပါဘူးကွယ်ဖယားနဲ့ကိုနဲ့ဘယ်လောက်တဲ့ပလဲဖယားကိုကိုဘယ်လောက်ကြည်ညိုပလဲဗုဒ္ဓံသုတ္တိပွားလိုက်စမ်းပါတဲ့ပီတိဖြစ်တဲ့ဓမ္မနုဒ္ဓတိပွားလိုက်စမှန်ပီတိဖြစ်တဲ့တန်ခါနုဒ္ဓတိပွားလိုက်စမှန်ပီတိဖြစ်တဲ့ကွယ်သီလနုဒ္ဓတိရဲ့သာဃနုဒ္ဓတိရဲ့ဒေဝတာနုဒ္ဓတိတွေပွားလိုက်စမှန်ဥပတ္တမနုဒ္ဓတိတွေပွားလိုက်စမှန်တဲ့အနုဒ္ဓတိ6ပါး9ပါးဖြစ်သွားတဲ့ဥပတ္တမနုဒ္ဓတိဥပတ္တမဆိုတာနိဗ္ဗာန်ရဲ့ငြိမ်းအေးမှုအဲ့ဒါပီတိဖြစ်ကြောင်းနဲ့တကယ်ပီတိဖြစ်ချင်တယ်ဆိုရင်ပါလေဒီအနုဒ္ဓတိပွားတယ်ဒီအနုတ္တိပွားတယ်ဆိုတာလှုပ်တင်တာလှုပ်တာလားလှုပ်တင်တာမလှုပ်တာလားမလှုပ်တင်တာလှုပ်တာလားမလှုပ်တင်တာကိုမလှုပ်တာလားဒါ ਈ စဉ်းစားလေတရားအထုတ်တယ်ဆိုတာဘာလဲလှုပ်တင်တာလှုပ်တာမလှုပ်တင်တာမလှုပ်တာဗုဒ္ဓနုတ္တိဓမ္မနုတ္တိသံဃာနုတ္တိသီလနုတ္တိစာဃနုတ္တိဒေဝတာနုတ္တိဥပတ္တမနုတ္တိအနုတ္တိပွားတာဒီအဲ့ဒါဘာလို့လဲလှုပ်တင်တာကိုလှုပ်တာအဲ့ဒါကိုတရားကျင့်တယ်လို့ခေါ်တယ်အဲ့ဒါကိုတရားကျင့်တယ်လို့ခေါ်တယ်ဗုဒ္ဓနုတ္တိတာပွားနေစမ်းမှာပီတိမဖြစ်ပဲမရှိဘူးဗုဒ္ဓနုတ္တိပွားရင်စိတ်မှမညစ်တာလေဗုဒ္ဓနုတ္တိပွားရင်လှုပ်တင်တာကိုလှုပ်နေတာလေတကယ်လို့တရားအထုတ်တဲ့နည်းကိုပြောပါဘာအကျိုးငါလဲပီတိဖြစ်ဖို့ပီတိဖြစ်ဖို့ဆိုရင်လှုပ်တင်တာလှုပ်ခေဆိုတော့အနုတ္တိပွားတာပေါ့ဩနောက်တစ်ခုရှိသေးတယ်အားလုံးကောင်းရှိကိုဆဲဟုတ်တယ်71ခုလူချမ်းစိတ်ချမ်းကြီးနဲ့မပေါင်းစမ်းပါနဲ့တဲ့ဘာလဲလဲပီတိဖြစ်ချင်တဲ့သူကဘာလဲလဲလူချမ်းစိတ်ချမ်းကြီးနဲ့မပေါင်းစမ်းပါနဲ့တဲ့ခမင်းတို့ပြောကွာကိုင်ပီတိဖြစ်ချင်လားမဖြစ်ချင်ဘူးလားဘယ်သူနဲ့မပေါင်းနဲ့ဟုတ်လားလူချမ်းစိတ်ချမ်းနဲ့မပေါင်းနဲ့တဲ့လူချမ်းစိတ်ချမ်းဆိုတာအော်ကြီးခက်ကျင်နဲ့ကြံ့ကြံ့တန်းတန်းဝုန်းဝုန်းတိုင်းတိုင်းလောက်တာအေးဘောလေးအဲ့လိုပဲထင်မှာပေါ့ခဲ့အင်းဟာဟာကြီးကကြံ့ကြံ့ကြီးဆိုရင်ပေါင်းမလားမပေါင်းဘူးလားဟမ်မင်းတို့ကမထုံတက်သေးနဲ့ကွယ်ခဲ့ဒီဘက်ကပြောအင်းဟာလူကြီးကကြံ့ကြံ့ထန်းထန်းကြီးလူချမ်းစိတ်ချမ်းကြီးဆိုပေါင်းမလားမပေါင်းဘူးလားဟမ်လူချမ်းစိတ်ချမ်းမှာဆိုမှတရားရှိရင်တော့ပေါင်းမယ်တဲ့အမေသူကများပြောရတဲ့ချီးသိမ့်လူချမ်းစိတ်ချမ်းကိုခွာတာတရားကျင့်တယ်လို့ခေါ်တယ်ဟုတ်လားလှုပ်တင်တာကိုမလှုပ်တာလေလှုပ်တာအင်းကလူချမ်းစိတ်ချမ်းကြီးကိုငါခွာလိုက်ပြီဟေးဆိုရင်ဟာသူတရားကျင့်တာပဲလို့ဘယ်သူကထင်မှာတော့ဟုတ်လားဗာပြန္နာတက်လို့လဲမသိဘူးပဲပြောမှလေလူချမ်းစိတ်ချမ်းကိုဘာလုပ်ရမှာလဲခွာရမှာတဲ့အိမ်ကလူကြီးအိမ်ကဟာမဟုတ်နဲ့အောင်တော့တငယ်ချင်းချင်းငယ်ပေါင်းကြီးပေါင်းလူချမ်းစိတ်ချမ်းဆိုရင်လဲဘာလုပ်ရမှာလဲခွာနိုင်သလားရှင်ဘုရားရေရှင်ဘုရားအဲ့လိုတော့မပြောပါနဲ့တပည့်တော်တော့ပေါင်းလာတာကြာပြီဟုတ်လားအဲ့လိုဆိုရင်တော့နည်းနည်းနားလည်သွားပြီ
ဒါလို့ဆိုရင်တပည့်တော်တို့သူလူချမ်းစိတ်ချမ်းမျိုးနည်းနည်းလူနုစိတ်နုဖြစ်အောင်တပည့်တော်ပြောဖို့တော့အချိန်ပေးပါမပြင်းရင်လည်းပြင်းရင်လားအေးပြင်းပေါ့အေးပေါ့ရမှနဲ့မရတာမှနဲ့ဘယ်ဟာများဟမ်မရတော့မပြင်းမဲနေချင်လားရမလားလို့ထပ်ပြင်းချင်လားအဲ့ဒါနဲ့ကိုပီတိမဖြစ်တော့ဘူးဟေးတို့ရမတိလို့မေးကြမှာအစကတည်းကနင်ကလူချမ်းလားစိတ်ချမ်းလားလို့မမေးသင့်ဘူးလားဟမ်အိမ်တော့မပြုတ်ခင်ကတည်းကနင်ကလူချမ်းလားစိတ်ချမ်းလားလို့မမေးသင့်ဘူးလားမေးဘူးလားအပြီးတာပဲမမေးဘူးခုမှတော့ဘာမှလုံးမနေနဲ့လားအတကယ်ကိုမမေးခဲ့ဘူးလားဒီလိုရန်တံပန်တန်းနဲ့ပဲရန်တံပန်တန်းခဲ့ကြတာပေါ့ဟုတ်လားအဲ့လိုလားဟာမလည်းပြောကြပါဦးဟာခုနကောင်ဘာကတုတ်ကတုတ်ပြောနေလို့ဆောင်မမေးခဲ့သလားအော်သူတို့ကြည့်ရတာမေးခဲ့တယ်နဲ့တူတယ်မေးခဲ့လားမေးတော့ငါတော့ तू ကဘာလဲလူချမ်းစိတ်ချမ်းလားလူနုစိတ်နုလားအော်အေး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 သူပြောသမျှနဲ့ဒီလိုဖြစ်လာတာမို့လားကောင်းတယ်ကောင်းတယ်သူ့အိမ်တော့ကတော့လူနုစိတ်နုကုလက်ထဲရောက်မှာသူ့အိမ်မှာကျန်ခဲ့တာလားကုလက်ထဲရောက်မှာကျန်တာလားဒါပြည့်ဘသူကြောင့်ကျန်မမဖုံးပြန်ဆက်လိုက်စမ်းအမောင်းထောင်းရှင်းမလားတရားကျင့်တယ်ဆိုတာဘာခွာမှာလူချမ်းစိတ်ချမ်းကို90ကျော်တရားကျင့်တယ်ဆိုတာဘာလို့ရမှာတော့လူချမ်းစိတ်ချမ်းကိုဘာလို့ရမှာလဲပေါ်ပေါ်တန်တန်မတွက်နဲ့လူချမ်းစိတ်ချမ်းကိုခွာမှာကဒီလူလူချမ်းစိတ်ချမ်းကိုခွာမှာလားကိုယ်စီကကျမ်းတာကိုခွာမှာလားအပြောကတော့အဟုတ်အလုတ်ကတော့ရှင်းမလားတရားအထုတ်တယ်ဆိုတာဘေးလူချမ်းခွာမှာလားကိုယ်လူချမ်းကလျှော့ရမှာလားလျှော့နိုင်လားဟေးနေမျက်နှာကြီးကလည်းဟာမျက်နှာလေးပြင်းစမ်းမောင်းနေမျက်နှာလည်းမာကတင်းနေတာပဲတရွာလုံးနေလုံးစားစားနေတာပဲမျက်နှာလေးအကျော်လေးလျှော့စမ်းမှာဆိုပြောပါတယ်သူကတော့ကိုယ်စကားနားထောင်ပြီးတော့မွေးကြတဲ့ဒီပုံမဲတဲ့မကြည့်ချင်မကြည့်နဲ့တဲ့ဖုံးဖုံးမကြည့်ရင်မကြည့်နဲ့တဲ့မွေးကြရာဟုတ်လားမွေးကြရာဒီပုံမဲတော့ဟုတ်တော့ပါဘူးတရားကျင့်နေဆိုတာဘာလဲပီတိဖြစ်လို့တဲ့ပီတိဆိုတဲ့တရားရခြင်းပီတိဖြစ်ချောင်းလောက်တာကိုတရားကျင့်နေခေါ်တယ်လူချမ်းစိတ်ချမ်းကိုရှောင်စမ်းပါတဲ့ရှင်းလားခုပြောတာရှင်းလားအဲ့ဒါကိုတရားကျင့်နေမထင်တာတော့လေဒုလည်းမပြောတတ်တော့နုညံ့တိမ်မွေးတဲ့သူကိုပေါင်းစမ်းမှာနုညံ့တိမ်မွေးတဲ့သူကိုပေါင်းစမ်းမှာတဲ့ရှောင်ကျင်ရမှာကတော့ကိုယ့်ရဲ့ကိုယ်ချမ်းစိတ်ချမ်းကိုရှောင်ကျင်ရမှာကြိုးစားရမှာကတော့ကိုယ့်ရဲ့စိတ်နုညံ့တဲ့စိတ်ဓာတ်ကိုကိုယ်ကဖြစ်အောင်လုပ်ရမှာအဲ့ဒါလို့လုတ်တဲ့အခါမှာတဏ္ဏာနိတဏ္ဏမုတ်ဆိုးနာနိမုတ်ဆိုးဆိုးတယ်လို့လူချမ်းစိတ်ချမ်းနဲ့ပေါင်းမှများရင်ကိုပါကြံ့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 လာရောကွယ်ဘလို့များပီတိဖြစ်နိုင်ကြမှာတော့ဟုတ်လားဘလို့များပီတိဖြစ်နိုင်ကြမှာတော့ကိုကိုယ်တိုင်စိတ်ဓာတ်ကနုညံ့ခြင်းနဲ့ဆိုရင်စိတ်ဓာတ်နုညံ့တဲ့သူတွေနဲ့ပေါင်းစမ်းမှာတဏ္ဏာနိတဏ္ဏမုတ်ဆိုးနာနိမုတ်ဆိုးလို့ခေါ်တယ်လို့ပဲစိတ်ဓာတ်နုညံ့တိမ်မွေးတဲ့သူနဲ့များပေါင်းမှများရင်ကိုယ်ဘာဖြစ်လာလဲနုညံ့တိမ်မွေးလာတယ်နုညံ့တိမ်မွေးလာတယ်နုညံ့တိမ်မွေးလာတယ်ဘာပြောပြောကွယ်အခုတရားစခန်းနေတရားရိပ်သာတွေမှာကြတော့တရက်ဆိုတရက်နှစ်ရက်ဆိုနှစ်ရက်သုံးရက်ဆိုသုံးရက်မသိတာဘူးလားသိတာလားသိတာ रे တဖြည်းဖြည်းစိတ်ကဘာဖြစ်လာနုညံ့နုညံ့နုညံ့လာတဲ့အိမ်ကြမှာဝုန်းငနေဖြစ်ရော
ဟောငါသစ္စာမဖောက်ဘူးလို့ပြောခြင်းနဲ့ပြောလိုက်ရမလားမမတမ်းမြင်ပြောလိုက်ရမလားဟမ်တော်ကမပြောဘူးကွာဟောပါဦးဟိုလိုဟိုလိုအများနဲ့ပြောမယ်လေမင်းတို့ပြောတဲ့ဟာတော့မပြောတော့ဘူးလေနော်လာလာပြောကြတယ်ဒီကောင်နေမဟုတ်တခြားတခါတွေဖုံဖုံရတရွာလုံးနဲ့တည့်ပြီးအိမ်ကျမှဖုံဖုံညီမတွေဟာအဲ့လောက်ကလေးပဲပြောမနော်ဟုတ်လားဖုံဖုံရတရွာလုံးနဲ့တည့်ပြီးအများနဲ့ကြတော့အမလေးအမညီမညီမအမနဲ့အစင်းကိုပြေးနေတာအိမ်ပြန်ရောက်ရင်အဲ့ဒီမျက်နှာနဲ့အဲ့ဒီအတန်ကဘာဖြစ်တယ်ဘာဖြစ်တယ်ဘာဖြစ်တာလဲဘယ်သူတို့မိဆွေပြောတာလားဖြူပြောတာလားဘာတဲ့တော့ငါမကြားလိုက်အောင်ပျောက်သွားအောင်ပျောက်သွားတာအဲ့ကြတော့ညီမတွေနှမတွေကလည်းပြောပြန်ရောဖုံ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 တခါတွေလည်းကြည့်ပြောဖုံဖုံညီတွေလည်းကြည့်ပြောဘာလို့အိမ်ကနေထွက်သွားလိုက်ရင်မျက်နှာကိုပြုံးလို့အိမ်ပြန်မဲဆိုရင်မျက်နှာကတကယ်ပီတိဖြစ်ခြင်းကိုစိတ်ဓာတ်နူးညံ့ရမယ်တကယ်ပီတိဖြစ်ခြင်းကိုစိတ်ဓာတ်ဘာလို့ရမှာလဲနူးညံ့ရမယ်တိမ်မွေးရမယ်တိမ်မွေးရမယ်နူးညံ့ရမယ်တကယ်ကိုတိမ်မွေးနူးညံ့ဖို့ဟာပထမအဆင့်အနေနဲ့နုညံ့သိမ်မွေးတဲ့သူနဲ့ပေါင်းရမယ်။ကျန်းမာတဲ့သူတွေကိုရှောင်ရမယ်။နုညံ့သိမ်မွေးတဲ့ဆိုတာဘာလဲ။စကားပြောတာနုနုညံ့ညံ့သိမ်သိမ်မွေးမွေးလား။အတန်လားဟန်လား။အတန်လားဟန်လားအဆန်လား။တို့တော့တော်ဖုံကြီးပဲဟိတော်သားပဲပြောစရာရှိတော့။ပြောင်းမဲပြောမယ်။ဟိုနေ့ကပဲလက်ချပေးတော့ငါဒီတက္ကသိုလ်မှာဆိုတော့အင်္ဂလိပ်လိုပဲပြရတာဟုတ်ထေရဝါဒတုံးက speech ကတော့ hard ဖြစ်တယ် hard ကတော့ soft ဖြစ်တယ်ဟုတ်လားပါဇက်ကတော့ကြမ်းရင်ကြမ်းမယ်ဟိနှလုံးသားကအမကြီးကျဲလာသူများပြောလိုက်လိုက်ပြောနေစည်ရနာရှိတဲ့သူနဲ့မရှိတဲ့သူနဲ့ဘယ်လိုနူးညံ့တာတော့မေတ္တာမရှိတဲ့သူနဲ့ရှိတဲ့သူဘယ်သူကနူးညံ့တာတော့ကရုဏာရှိတဲ့သူနဲ့မရှိတဲ့သူဘယ်သူကနူးညံ့တာတော့စကလုံးအတုံးနှုံဟန်ပန်ကအရေးမကြီးဘူးအဆန်အနစ်သာရအရေးကြီးတာတို့တော့တော်ဖုံကြီးပဲတော်ပြောပြောမှာပဲဟုတ်တယ်မို့လားနားရတော့ဟေးတန်ရည်ဘူးလောင်းတယ်လို့ဖြစ်ချင်းဖြစ်မယ်နှလုံးသားကြတော့အေးချမ်းအောင်ပဲပြောတတ်တယ်လေနေတော့အပေါက်ဆိုးတယ်ဘာဘာငါဘွဲရပါ every angry တယ်လားတရားဘွဲတွေကမပင့်နေကြတော့ဘူးတော့ဘာဖြစ်တွေ့တာနဲ့ဆူကွန်ဆာလဲဆူဆဲလေးတော့လဲဆူအာမိုက်ကြီးကင်လဲဆူအတန်ချက်ဆက်လဲဖွင့်လဲဆူသူတို့လုံနေတဲ့အကုသိုလ်တွေကိုကိုတားတော့ကိုယ့်ကိုဘာခေါ်လဲအီးအေးတယ် every angry တယ်ဟုတ်လား every angry လို့ငါခေါ်ခံရတယ်ခေါ်လဲနေပေါ်မတတ်နိုင်ဘူးလေဟုတ်လားစိတ်နှူးညံ့နေဆိုတာကရုဏာမရှိအားနဲ့ရှိလာတာမေတ္တာမရှိအားနဲ့ရှိလာတာမုဒိတာမရှိအားနဲ့ရှိလာရတာဥပေက္ခမရှိအားနဲ့ရှိလာတော့ဂုံဂုံပြောလိုက်မယ်ဟေးအတိဉဏ်မရှိအားကနေရှိလာတာရိုးရိုးရှင်းရှင်းလေးဒီအချိန်လေးပြောချင်သေးပေါ်လို့ထပ်ပြောပြရစီနော်စိတ်ဓာတ်နူးညံ့နေဆိုတာကိုကိုတိုင်းနူးညံ့မှာဆိုရင်ကိုကိုတိုင်းအသိဉာဏ်မရှိအောင်ကနေရှိလာမှာဒီချင်းတော့မအိမ်ခိုင်းတော့ကြပါဘူးเนาะနိုင်ဘူးလေအာဟာရကိုလည်းပစ္စကတခမသုံးဆောင်နိုင်ဘူးလေနားရှုပ်သွားလားရတယ်เนาะနားရဲသွင်းလို့ရပါတယ်เนาะဘဟုတုဒ္ဒတော့တူတူပဲတို့ကတခွန်းပြောလိုက်မှာပဲကိုဟာကိုစိတ်နာမရကြိုက်တယ်လို့ပြန်စဉ်းစားဟိကိုယ်ကိုကြိုက်တယ်လို့ပြန်စဉ်းစားစမ်းမှာမိမိတို့အသက်ရှင်နေရတာဟာကိုယ်ကြောင့်လားကံစိတ်ဥဒ္ဓအာဟာရကြောင့်လားဒါကရုပ်တည်အသက်ရှင်ရတာစိတ်ပိုင်းဆိုင်ရာအသက်ရှင်တာကြတော့အဝိဇ္ဇာတဏ္ဍာကံ
တဏ္ဏအာကြီးလို့ရှင်လဲသေတတ်တကွယ်တဏ္ဏအာနဲ့အောင်နေပြီအသက်ရှင်ရတာအာလေးနေပဲကံနေလုံနေရတယ်ကံနေပြောနေရတယ်ကံနေစိတ်ကူးနေရတယ်အဲ့ဒါကြောင့်စိတ်အသက်ရှင်နေတာဟိဒွားတယ်အတိညာမရှိရငါနေရှိတော့တော့နုညံ့တဲ့စိတ်တွေဖြစ်တော့တယ်ဘာဖြစ်လို့လဲဘယ်လောက်ထိနုညံ့သွားတယ်လေကုသနာမှာပြူလာပြောရင်ကိုယ်ကလေ ပြန်ပြောချင်တာအခုဒီတရားနာလိုက်လို့ဒီလေးဝင်တော့ခြေတန်းခြေတန်းသူ့စိတ်သက်ဆိုးနေတာသူသေတော့မှာပဲအသက်တူတော့သူ့စိတ်သက်ကြီးဆိုးနေလိုက်တာကွယ်သူတဘောလည်းမပေါက်ဘူးသူခံစားချက်နဲ့သူ့ငှားလာပြောနေတာသူခံစားချက်နဲ့ငှားလာဆဲနေတာသူခံစားချက်နဲ့သူ့လှုပ်ချင်တယ်လို့လှုပ်တာဘယ်လောက်တနာဖို့ကောင်းလေလို့ဘာလေးဝင်သွားတာကိုယ်စိတ်သက်ကနူးညံ့လေးလေးကိုယ်ကပြန်ပြီးတော့ဒေါသနဲ့မတုတ်ပြန်တော့
ကိုယ်စိတ်တတ်ကကြံတဲ့ကြံလာတာလားနူးညံ့တဲ့နူးညံ့လားမရှိသေးတဲ့အသိဉာဏ်တွေပါဖြစ်လားရှိလာတဲ့အခုပဲတွေ့ကြည့်လေကိုကြမှာကံစိတ်ဥဒုအာဟာရကအသက်ရှည်စေတာလားသူ့ကြတော့ရောတပိတ္တအာဟာရတိတိကတတဝရတိုင်းအထောက်ပံ့နေပဲဒါပဲ ကိုယ်စိတ်တဲ့နူးညံ့တဲ့မနူးညံ့မှုဆိုတာအဲ့ဒါပြည်တံလေးနဲ့တိုင်စမ်းမှာတွေးကြရတူကိုစိတ်ဆိုးမလားဟုတ်လားစိတ်တတ်တွေဆိုးနေတဲ့သူကိုတွေ့ရင်တဏှာတယ်စိတ်တတ်တွေကောင်းနေတဲ့ကိုတွေ့ရင်ဝန်တာနေတယ်တတ္တဝါတွေတယောက်နဲ့တယောက်စိတ်တတ်တွေမတူဘူးလားဆိုတာကိုအသိဉာဏ်နဲ့မြင်တယ် အဲ့ဒါလိုမြင်နိုင်နေမှတော့ပီတိဆိုတာဟိတဖွာဖွာပေါ်တယ်ဟိအရင်ကကိုမသိတာသိရတဲ့အတွက်ကြောင့်ကိုဝန်တာဟာတယ်ဝမ်းမြောက်ဝန်တာဖြစ်ရတယ်အဲ့ဒါကိုပီတိလို့ခေါ်တယ်အဲ့ဒါလောက်ထိမြင်နေဆိုရင်ကိုစိတ်ကမြင်ပြီဆိုရင်ဒီစိတ်မှာအသိဉာဏ်မပါဘူးလားပါလားတတိမပါဘူးလားပါလားဒီတတိဉာဏ်ပါနေမှတော့ကိုစိတ်ကပဲလေကုသို အဲ့ဒီကုသိုလ်မှာရှင်တွဲတဲ့ဉာဏ်ကြောင့်မို့အတ္တမဟောတော့ကိုပီတိဖြစ်တာကိုမြင်ရပြီလေကိုပီတိဖြစ်တာကိုမြင်ရပြီကိုစိတ်တက်ကပေါ်နူးညံ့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 သွားတဲ့ဆိုတာဒီမရှိပြောက်သွားတာမျိုးမဟုတ်ဘူးနော်မေတ္တာမရှိရကနေမေတ္တာရှိလာတယ်ကရုဏာမရှိရလေကရုဏာရှိရတယ်မုဒိတာမရှိရကနေမုဒိတာရှိလာတယ်ဥပေက္ခာမရှိရကနေဥပေက္ခာရှိရအသိဉာဏ်မရှိရနေအသိဉာဏ်နေ ရှိလာတဲ့အသိဉာဏ်ရှိလာတာနဲ့အမြဲဘုရုစိတ်ဆိုးစရာရှိဘယ်ပေါ်မှာလောဘဖြစ်စရာရှိသေးလဲဘယ်ပေါ်မှာဒေါသဖြစ်စရာရှိသေးလဲဘယ်ပေါ်မှာမောဟဖြစ်စရာရှိသေးလဲသိချာအေးစိတ္တိစဉ်းစားကြည့်ပါဘုဒ္ဓနုဒ္ဓတိဘဝဓမ္မနုဒ္ဓတိဘဝတန်ခါနုဒ္ဓတိဘဝသီလနုဒ္ဓတိဘဝစာဃနုဒ္ဓတိဘဝဒေဝတာနုဒ္ဓတိဘဝဥပ္ပတ္တမနုဒ္ဓတိဘဝယုံနေမကဘူး မပေါင်းသင့်တဲ့သူကိုမပေါင်းမှုပေါင်းသင့်တဲ့ကိုပေါင်းနေအခုပီတိနဲ့ပတ်တဲ့ရင်တော့ကိုချမ်းစိတ်ချမ်းကိုရှောင်းကိုနူးညံ့တိမ်မွေစိတ်နူးညံ့တိမ်မွေကိုဘာလုပ်လဲပေါင်းလို့ပြောတာဒီအဲ့ဒါတရားအားထုတ်တာပဲအခုတရားစခန်းနေမှာလာပြီးတော့တရားနာကြတယ်တရားနာကြတယ်ဆိုဟောသူနေရောကိုယောဂီအချင်းချင်းရောကျမ်းတဲ့သူနဲ့ပေါင်းနာလားနူးညံ့တဲ့သူနဲ့ပေါင်းနာလား တရားနာနေတာဒီနူးညံ့နေသူနဲ့ပေါင်းနေတာတနည်းပြောရင်ကိုကိုယ်တိုင်စိတ်တတ်တဲ့နူးညံ့နူးညံ့မတည်သေးတာသိအောင်အသိဉာဏ်တွေတိုးလာအောင်အဲ့ဒါကိုတရားအထုတ်တဲ့ခေါ်တာပဲအရှင်ဖုရားတရားအထုတ်နေပေးပါလို့များပြောရင်ဒီလိုလေးပဲတို့ကတော့ဟောတတ်တယ်ဟိဘာရှုပါညာရှုပါလို့မဟောတတ်ဘူးလို့တောင်ပြောရခက်တာဟောတတ်လည်းမပြောချင်ဘူးဟိတကယ်တမ်းကျတော့ကိုယ်စိတ်တတ်ကနူးညံ့သိမ့်မွေးလာမှာနူးညံ့သိမ့်
တို့ဒီကဘုသူတန်နဲ့ပေးလိုက်တဲ့အတွက်တိသွားပြီတိသွားတဲ့အတွက်ကြောင့်အော်ခြေတန်စိတ်သူ့စိတ်ကြီးဆိုးနေလိုက်တာတနာစရာကောင်းလိုက်တာသူ့စိတ်ကြီးကောင်းနေလိုက်တာဝမ်းသာစရာကောင်းလိုက်တာကိုနဲ့ဆက်ပြီးတော့မဟုတ်ဘူးနော်သူများနဲ့ဆက်ပြီးတော့နော်သူ့စိတ်ကြီးဆိုးနေလိုက်တာတနာစရာကောင်းလိုက်တာသူ့စိတ်ကြီးကောင်းနေလိုက်တာဝမ်းသာစရာကောင်းလိုက်တာလို့အဲ့ဒါလောက်ပေါ်မှာတောင်အတ္တမောဟဒေါနဲ့ပီတိဖြစ်ရတယ်ဆိုရင်ကိုယ်ငါစိတ်လေးလည်းကောင်းလိုက်ချင်တာလို့ဆူတောင်းစရာကိုမလိုတော့ဘူး
Dugan ni le kong lai da lo su dong se ya. Kogan ni le kong si lai da lo su dong se ya. Malu robu loka jima tadawari go miene. Begari miasine tadawari go mien biro. Nyam miasine bari mien kong na. Tu say dugan, tu say dugan, tu say dugan. Aku mien ora hi era. Shimala kubiora. Lugo miara la sego miara la. Lugo miara la kango miara la. Alu matemane, begrimia siara lumianave, begrimia siara tadua mienave, begrimia siara bogo tadua mienave, kuma adinia le sila de kajaro, tu se dego mienlade, tu canego, mienlade, kungong biole me kuse le kubian mienlade, kukale, kubian mienlade. Say sura brahmamogula, kang sura brahmamogula. Sien la kubiara sien la. Dia nebe jaro dumiago abie biore miule piema suru. Tachuga yodan, yodan nanda brahmadigo miene chengima. Pogo dadwa sura biao doare re. Yasi meitama be biao ma bogue. Piasin goro miadi huma dren doni re. Asin ananda re asin. Yahu lae, napa lare akama. Yahanori miyamala, yona miyamala. Sagari, shaujabi, so ye, she ananagale, shaude, she yahu lagale, shaude, so, say dago mamiyamula. Gane wo mamiyamula. She yahu la, she ananago mamiyamula. ตู่ใบตู่ใบแม้ตะเพชชั้นตะเพชซ้นลุบไปไม่ตั๋วเนยุ่งเมียนบ่ามาไม่เมียนมุไม่ทีเนนำเมียนบ่ามาไม่เมียนมุไม่ทีเนยุ่งนำเมียนเนอติญญาณตัตตะดีตัตตวะปุคคโกเมียนนี่เดติญญาณนี่สิทธิ์ดีกาตัตตะเปตู่ลุบตู่ลุบนี่จ้าดอจ้าจ้าดอยุ่งนำเมียนปุคคตัตตวะไม่ชื่อรอบุซอรอพะยาศิกโกรอเมียจีกาเบอะศีอานังโกรอะศี Yahoo Larugo, Makoya, and I know we pit the loop, pit dame. Hey, Yonan, Nikonia Lando, Milu Yare, Lomu Mobu. Shena Kuyora. Adinia Mashiki Nonga, Dire Adia, Adinia Shima, Dire Adia, Dula. Adinia Mashiki Nonga, Dina Ned, Dire Adia, Shini Rave, Edit Dina Bama, Adinia Shila, Matire Adia, Poo, Vido Bavile, Di Duare, Naku Dulu Dulu Duarabe. Aku ini nonga saya kaya biso ini jinak lah. Oh, macam mana pula? Aku kula saya kaya biso ini, macam mana si bobo nini dah dah dua orang gua bahpi. Tanah ni dia gue, tanah ni dia gue. Kau dah nak kau eh, dua ni yang meso ini nonga jinak lah. Dua yang kamu lah, gua uang sah mula. Aku uang sah men. Ah, pihon, doa yang pihon ada kita. Aku dua kuku yai mebu mesuhi bahfi le, tanah ni le. Tamalu dene aluji be, ngamalu dene alu tulu tulu mion ngamalu pi ada, balau pi di pi si agau no. Hola, seh le, ada mas seh dene aluji be. Tu kamyam mas seh dene aluji o seh ni le, ngamalu mas seh pi ada balau agau le. Ni yang doa lah. Eraku dia atau dia lukore, eraku adi dia hari dua lari lukore. Kena sejo, siapa nak? Jangan tu nih mabau nih, kau balik jami masuklu, mabhiru bau ya, kau malam hujulu, mabhiru bau ya ini tebio mayang. Jangan tu nih bau nih kama, mabhiru bau ya ini tuh balik orang tang wika yami. Oh, jiza, dalam ngasih nunu nyanyian li niwa li ya ku nebe dua bahpi niro, cang niro tangwa ka ya si akau nai dah, limau so, amai meyan do da bane, amai, teru apa kasih kaca rombak mide limau so meyan do da bane, panut tangwa ka ya si akau nung loga jima jiza, kang le mien doa de si le. Mian doa de, udul le mian doa de, ahara le, mian doa de, ahara mah sesu bai, tiada sesu, tiada no,
Harama Barinari Tedari Kukili, Harama Sizu Bae, Tanan Shila Tula Sizu de Harago, Sani de Kalidi, Tui, Madanam Ladanala. Equi, Sita Kong Jara. Sizu de Harago, Sani de Kalidi, or Tui Bajile, Tanari, Payahana, Shimia Digale, Sizu de Sikan, Shini de Tadwari, or Tui. Oh, Ehode. Go to Yama, the Namala, at the Nakamala. Go Siga, Lovane, a so cane yade, Dodane, a so cane yade, Mohane, a so cane yade, Payaya Hanaria, go say go gee, me and Vido Bafinire. The Nanire at the Bafido Male. Pagari at that here, Kudo at that Dora Ubiora. Say male, kill it as hurari, she de he. Gamale, agudos hurari, she de he. Go that the me, me, jado, say so ahara. Masane lo, the dodo biore dumia. Go say gole, kill it ane, masojavane. Go gangole, agudone, masojavane lo, allow timia, mean thee, bido, say namianya, nemia, tweetiani. Ploppy dip his yako. Hobla, hello, Homala. They are told us a divila. Go say, Bankili, that is Hora Kani Yamala, Tampapidin, lowly. Go Kanima, Agudur is Hora Kani Yamala, Dari Mapidin, a lowly. Aharas his Hora, ye, go say, go Gili, that's Hora, ye, Beabo Soa. Aharamas hose de yeyeni wawa taini daye, kukama agudo de yeyeni wawa taini daye, beaso. Miendo ala kose, miendo ala kukama.